ตินาเรกกเกรไฟลี่นี่โหทาวลงไม่เอาเปียวเราจนทาวเนี่ยวิดีโอตินไปได้ဖြစ်ပါတယ်ကျွန်တော်တို့ကျွန်တော်ဖေဖော်ခွေလိုက်ပါမယ်ဒီမှာကိုကေထွက်လေးအကျွန်တော်တင်ရတဲ့လေးပါကျွန်တော်ဒီလေးကိုနှဲလိုက်ပါကျွန်တော်ဒီလိုပေါ်လာရင်ကျွန်တော်တို့ဖေဖော်ဝင်တစ်ခါတည်းဝင်ကျွန်တော်ဒေါင်းလို့မရပါဘူးဒီတော့ကျွန်တော်အဆက်30ကိုနှဲလိုက်ပါ open way ကိုနှဲလိုက်ပါမီဘိုရူဇာကိုကျွန်တော်တို့ရွေးပြီးကျွန်တော်တို့မှာ ONC1 ကိုနှဲလိုက်ပါဒါဆိုရင်သူကဘိုရူဇာနဲ့သွားလိုက်တာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ပေါ်မှာအများဖြူအောင် outside နေရာလေးကျွန်တော်နှဲလိုက်ပါဒီလိုပုံနေကျွန်တော်တို့ဒေါင်းလို့မရမှာပေါ့ဒေါင်းလို့ရပါတယ်။ညာပြုတ်လေးကိုနှဲလိုက်ပါ။ပြီးတော့ဒေါင်းလို့ anyway ဆိုပြီးပေါ်လာမှာပါ။ကျွန်တော်ဒေါင်းလို့ anyway ကိုနှဲလိုက်ပါ။အဲဒါဆိုရင်ဒေါင်းလို့ immediate ဒီကိုနှဲလိုက်ရင်တော့ဒေါင်းနေပြီဖြစ်ပါတယ်။ဒီမှာဒေါင်းနေအောင်တွေ့ရမှာပါ။